အားလုံးမင်္ဂလာပါလေလက်အားခံဘလော့ကနေပြန်လည်ကြိုဆိုပါရစေ။ကျွန်တော်ဒီနေ့ iMac Player ဆိုဝေရဲ့ Pro Version ကိုဖရီသွင်းလို့ရတဲ့နည်းလေးကိုပြောပြပြသွားမှာဖြစ်ပါတယ်။ဘာလို့ဒီနည်းလေးကိုပြောပြရလဲဆိုလို့ရှိရင်ကျွန်တော်ဟိုနေ့ကတင်ခဲ့တဲ့ iMac Player မှာကျွန်ညာမတဲ့ရောပိုက်တဲ့နေ့ကတချို့တွေအတွက်ကြာလို့ရှိရင်အဆင်ပြေမယ်လို့တချို့တွေကြာလို့ရှိရင်အဆင်ပြေဖို့လို့ပြောလာတဲ့အတွက်ကြောင့်မလို့ကျွန်တော်ကိုအားပေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးအဆင်ပြေစေလိုတာကြောင့်မလို့ကျွန်တော်ဒီနည်းလေးကိုမျှဝေခြင်းပဲဖြစ်ပါတယ်။ဒီလို Pro version ကို free download ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က Play Store မှာဝင်ပြီး download ရင်မရသလို Play Store မှာဝင်ပြီး download ရတယ်ဆိုလို့ရှိရင်လည်းအခုလိုမျိုး 7.98 ဒေါ်လာပေးသွင်းရမှာဖြစ်ပါတယ်။ဒါကြောင့်ဒေါ်လာလေးပေးချင်ဖို့ Pro version ကိုလည်းသုံးချင်တယ်ဆိုလို့ရှိရင်တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီမှာGoogle software တွေကိုတစ်ချက်နဲ့ဝင်ပေးရမှာဖြစ်ပါတယ်။နှိပ်ဝင်လိုက်ပါမယ်။Okay နှိပ်ဝင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာအပေါ်ဆုံးမှာရှိတဲ့ဒီမှာ search bar ထဲမှာကျွန်တော်တို့ကဒီမှာ MX Player Pro Mode APK ဆိုပြီးရိုက်ထည့်ရမှာဖြစ်ပါတယ် Okay ရိုက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအောက်လေးကိုနည်းနည်းဆွဲပြီးတော့မှာဒီမှာဒီလိုမျိုးနေရာလေးကိုတွေ့အောင်ရှာပါ MX Player Pro Mode APK V1.518 ပေါ့နော် download 2023ပေါ့free for android เนาะအဲ့ဒါလေးကိုတွေ့အောင်ရှာပါဒီမှာအပေါ်ဆုံးမှာဒီမှာကင်းပုံစံနဲ့ဖြစ်ပါတယ်ဆိုလို့ရှိရင်အဲ့ဒါလေးတွေ့လို့ရှိရင်တချင်းနဲ့လိုက်ပါမယ် okay နေ့လေးဆိုလို့ရှိရင်ကျွန်တော်ဒီမှာအောက်လေးကိုနည်းနည်းဆွဲပါဒီလိုမျိုးကြွညာလေးတွေတက်လာလိမ့်မယ်ဆိုရင်အောက်အထိဆွဲပါဆွဲပြီးလို့ရှိရင်ဒီမှာ download နောက်ဆိုပါဒီမှာရှိတယ်ပေါ့နော်ဒီမှာ download ဆိုပါနှစ်ခုပုံနေတယ်ဒါပေမဲ့ကျွန်တော်ကအဲ့ဒါလေးကိုတော့မကြည့်ပါနဲ့ကျွန်တော် download နောက်ဒီမှာ22 megabyte ဆိုပြီးကျွန်တော်ခုနဝင်ပြတဲ့နေရာရှိတယ်အဲ့ဒါလေးကိုချက်နှိပ်ပါမယ်โอเคအဲ့မှာဒီနေရာလေးဖြစ်ပါတယ်အဲ့ဒါလို့ရှင်းနေမှာဖြစ်ပါတယ်နှိပ်လိုက်ပါโอเคနှိပ်ပြီဆိုလို့ရှင်းဒီမှာသူလည်းပဲအပေါ်နည်းနည်းဆွတင်လိုက်ပါတော့ဒီမှာဆိုလို့ရှင်းကြည့်ကြည့်ပါဒီမှာအပေါ်မှာလေး download ဆိုပြီးပုံနေတယ်ဒါမဲ့တော့ကျွန်တော်ဒီမှာကျွန်တော်ဝိုင်းပြတဲ့နေရာလေးပဲကြည့်ကြည့်ပါ download တော့ပေါ့နော် APK ကွင်းစားကွင်းပဲနဲ့ပေါ့နော် V1.518 ပေါ့နော်အဲ့ဒါလေးပဲနှိပ်အောင်ဖြစ်ပါတယ်ဆိုရင်အဲ့ဒါနှိပ်လိုက်ပါမယ်โอเคနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီဗီဒီယိုဖိုင်ကိုဒေါင်းမလာမဒေါင်းဖို့လာပေါ့เนาะအဲ့လိုမျိုးပို့လာလိုက်မယ်ဆိုလို့ရှိရင်ကျွန်တော်အပေါ်ဆုံးကဒီမှာဒေါင်းလုဒ်ဆိုတာနှိပ်လိုက်ပါမယ်โอเคဆိုလို့ရှိရင်ဒီမှာသူကဒေါင်းလုဒ်ဆိုတဲ့ပုံစံလေးပြနေပေါ့เนาะအဲ့စီးကြောင်းလေးကအဆုံးထိရောက်တော့ပြဆိုလို့ရှိရင်ကျွန်တော်ရပြီပေါ့เนาะဒီမှာပုံမှန်ရှိလေးရတယ်ပေါ့เนาะသူကဒီမှာပုံမှန်လေးအမှန်ရှိနေပြနေတယ်ခုနကကျွန်တော် clear လုပ်လိုက်တယ်ပေါ့เนาะဆိုလို့ရှိရင်ဒီမှာMX Player ဒီ total line နဲ့ဒီမှာCON APK ဆိုပြလာတာเนาะကျွန်တော်တို့ဒီမှာအဲ့ဒါကိုနှိပ်ပြီးမှ install လုပ်ရင်ရပါပြီပေါ့နော်တချို့မှာကျွန်တော်ခုနက clear လုပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာအပေါ်ဆုံးမှာဆိုလို့ရှိရင်ဒီမှာအဲ့လိုမျိုးသူ download တဲ့ဟာဒီမှာအမှန်ရှိလေးနဲ့ပုံလိုက်မယ်အဲ့ဒါလို့နှိပ်ပြီးမှဒီ install လုပ်ရင်လည်းရလဲပေါ့နော်ကျွန်တော်ကတော့ဒီမှာဒီမှာ install ဆိုပြီးဟာလေးကိုနှိပ်လိုက်ပြီဒါပေမဲ့လို့တခုပြောစရာရှိပါလိမ့်ကိုဘုတ်မှာရှိတဲ့ YoYo version နဲ့ download တဲ့ဒီ MX player ဆိုပြီးတော့အခုမ download ခင်အဲ့ဒါကိုရင်ဖြစ်လိုက်ပါဒါမှ install လုပ်လို့ဆင်ပြီးမှဖြစ်ပါလိမ့်နော်အခုတောင်းထားတဲ့မိတ်ဆွေမှာငကောကရှိတဲ့ဒီမှာ Mac Player software ကိုဖြတ်လိုက်ပါဘောနော်အခုတောင်းတော့လို့ရှိရင်ကျွန်တော်တို့မှာဒီမှာ install ဆိုတာကိုနှိပ်ပြပါမယ်ဒီမှာနော်ဒီမှာ install လုပ်ရင်ရပါပြီဘောနော်ဘာမှမလိုတော့ပါဘူးဆိုလို့ရှိရင်ဒီမှာကျွန်တော်ဒီမှာ content new installation ဆိုတာနှိပ်လိုက်ပါမယ်နော်အောက်ဆုံးမှာရှိတဲ့ဒီမှာ content new installation ဘောနော်နှိပ်လိုက်ပါမယ်အောက်ကစာချုပ်လေးပါ okay ဒီမှာ open ရှိတယ် down ရှိတယ်ဘောနော်ကျွန်တော်အောက်ကတန်းမှာနှိပ်လိုက်ပါမယ်open နှိပ်ပြီးမှတခါတည်း software တွေဝင်လေးရတယ်ပေါ့နော်အဲဆိုရင်ကျွန်တော်ဘာမလုပ်တော့ဘူးဒီမှာနောက်ကိုပြန်ထွက်လိုက်မယ်ပေါ့နော်ဆိုရင်ခုနက software ကိုကျွန်တော်ကြည့်ပါမယ်ဒီမှာပဲဖြစ်ပါတယ်ဒါခုနတောင်းတဲ့ MX Player software ပါနှိပ်ဝင်လိုက်ပါမယ် okay အဲ့မှာကျွန်တော်တို့ကဒီမှာ MX Player အထည်ကိုနှိပ်ဝင်လိုက်ပြီဆိုလို့ရှိရင်ဒီမှာဒီလိုမျိုးဟိုဘောက်လေးတွေကျက်လာလိုက်မယ်နော်ဘောက်လေးတွေကျက်လာလိုက်မယ်ဆိုလို့ရှိရင် yes ကိုနှိပ်ပြီပါ okay အဲ့မှာ protect update ဆိုပြီးမှနောက်တစ်ခုပေါက်ကြလာလိမ့်မယ်အဲ့ဒီမှာလည်း no no ကိုပဲနှိပ်လိုက်ပါပြီးလို့ရှိရင်နောက်တစ်ခုပေါက်ထပ်ကြလာလိမ့်မယ်အဲ့ဒီမှာလည်းပဲ no no ကိုပဲနှိပ်လိုက်ပါဘောနော်ဒီမှာအဲ့ဒီမှာနောက်တစ်ခုထပ်ကြလာတယ်အဲ့ဒီမှာလည်း no no ကိုပဲနှိပ်လိုက်ပါလို့ရှိရင်ကျွန်တော်ဘာဗီဒီယိုဖိုင်မှမတက်လာသေးဘူးကျွန်တော်တို့ဖုန်းထဲမှာရှိတဲ့ဟာလည်းဘာမှမတက်လာသေးဘူးနော်ဆိုလို့ရှိရင်ကျွန်တော်ကဒီမှာအပြည့်အဝစမ်းနဲ့ along access ဆိုတာရှိတယ်အဲ့ဒါလုံးနှိပ်လိုက်ပြီနော်ဆိုလို့ရှိရင်ဒီမှာအဲ့မှာ MX player ကိုတချင်းထည့်တာနဲ့ဒီမှာကျွန်တော်along set to managing all files ဆိုရှိတယ်။အဲ့ရဲ့ဘေးမှာကျွန်တော်တို့ကဒီမှာဒီဖွင့်စရာ cloud တခုရှိတယ်ပေါ့နော်။အဲ့ဒါလေးကိုညာဘက်ဟိုတချင်းထည့်ပြီးမှဖွင့်လိုက်ပြီ။ဖွင့်လိုက်ပြီးဘာမှမလုပ်တော့ဘူးနောက်ကိုပြန်ထွက်လိုက်မယ်။နော်။
Okay, ဒါဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ဗီဒီယိုဖိုင်တွေအားလုံးကတော့ဒီမှာကျလာပြီဖြစ်ပါတယ်။ Okay, ဒါဆိုလို့ရှိရင် Pro version ကိုဘယ်လို free သုံးရမလဲဆိုတာကိုနားလည်လောက်ပြီလို့ယုံကြည်ပါတယ်။ဒီဗီဒီယိုလေးကတော့ကြုံရတယ်ဆိုလို့ရှိရင် like and share နဲ့ update ခေလို့ရပါတယ်။ဗီဒီယိုလေးကိုဆုံးနေကြည့်ပေးတော့လည်းအားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျာ။ Okay, ဒါဆိုလို့ရှိရင်ဗီဒီယိုလေးကိုဒီမှာပဲဆုံးသတ်လိုက်ပါမယ်။